အားလုံးပဲမင်္ဂလာပါရှင် Classic Authentic Clothing Shop ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ညီမကလက်ဆောင်ပေးဖို့ပဲဖြစ်ဖြစ်ကိုယ်တိုင်ဝတ်ဖို့ပဲဖြစ်ဖြစ်ပေါ့နော်ညီမတို့ရုံသွားရုံပြန်ပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်ပွဲတက်ဖို့ပဲဖြစ်ဖြစ်အများကြီးတင့်တော်တဲ့ Tommy Polo shirt ကလေးတွေနဲ့မိတ်ဆက်ပေးခြင်းလို့ပါညီမတို့ဆိုင်မှာဒီ Tommy Polo shirt လေးတွေ 100% authentic ကိုမှဈေးနှုန်းလေးက3,900နဲ့ပဲရရှိမှာဖြစ်ပါတယ်ညီမရနိုင်မဲ့ color လေးတစ်ချက်ပြပေးပါမယ်ရှင်အဖြူကြိုက်တဲ့သူတွေအတွက်ဆိုရင်လုံးဝဒီလိုအဖြူစွတ်စွတ်ကလေးတွေကရပါမယ်နောက်ပြီးတော့ညီမတို့အယောင်မှပေါ့နော်နည်းနည်းအယောင်ဆန်းလေးတွေကြိုက်တယ်ဆိုရင်ဒီလိုပစုံစီယောင်လေးတွေကရပါမယ်သူကတော့ပစုံစီယောင်လေးဆိုရင်ပဲအယောင်လေးကလည်းတိတ်တဲ့အတွက်ကြောင့်ပေါ့နော်အမျိုးသားတွေဝတ်မယ်ဆိုရင်လည်းအဆင်ပြေပါတယ်ရှင်အမျိုးသားတွေဝတ်လို့ဒါလေးကရိုင်းနေဘူးပေါ့နော်ဒီအယောင်လေးကတော်တော်လေးလှပါတယ်နောက်အယောင်အရင်ကြိုက်တဲ့သူတွေအတွက်ဆိုရင်တော့ဒီလိုအပြာအရင်လေးတွေကလည်းရပါမယ်ဒါလေးဆိုလည်းအယောင်လေးကဒီအပြာရောင်ဝတ်လို့ပေါ့နော်တချို့ဆိုရင်အပြာရောင်ဝတ်လိုက်ရင်အသားမဲသွားတာမျိုးဖြစ်တတ်တယ်ဒါပေမဲ့ဒီရောင်လေးကကြတော့ဝတ်လိုက်မယ်ဆိုရင်မမဲစေပဲနဲ့ပေါ့နော်ဟိုပေါ့အသားရောင်လေးကိုလည်းပို့ပြီးလင်းစေပါတယ်ရှင်နောက်ပြီးတော့ဒီဒီဇိုင်းလေးပေါ့နော်ဒါလေးဆိုရင်ညီမတို့အယောင်လေးကကြတော့နီညိုရောင်လေးပါနော်နီညိုရောင်လေးနောက်ပြီးတော့သူကချီထိုးထားတာပါ logo လေးကကြတော့ logo အရန်သေးတာမျိုးမကြိုက်တဲ့သူတွေအတွက်ဆိုရင်သူကစာတန်းလေးကိုကြတော့ညီမတို့ချီထိုးထားတယ်ချီထိုးထားတဲ့ပုံစံလေးကလည်းညီမတို့နေကြပုံစံမျိုးမဟုတ်ဘူးပေါ့နော်ဒီဒီဇိုင်းလေးဆိုရင်လည်းမယိုးမဆန်းလေးနဲ့တော်တော်လေးလှပါတယ်နော်အယောင်လင်းတာလေးတွေကြိုက်တဲ့သူတွေအတွက်ဆိုလဲဒီကြည်ပြာရောင်လေးကလည်းဝယ်သိတဲ့အယောင်လေးပေါ့နော်ဒီရောင်လေးဆိုလဲလှပါရဲ့ရှင်ဒါလေးဆိုရင်တော့ညီမတို့တခွားရောင်လေးပေါ့နော်တခွားဘိုးတခွားရောင်လေးပါဒီရောင်လေးဆိုလဲဝတ်လိုက်မယ်ဆိုရင်အသားကိုလင်းစေတဲ့ထဲမှာပါပါတယ်နောက်အနက်ထဲကလည်းကြိုက်တယ်လုံးဝအနက် plain ကိုလည်းဝတ်ကြတာမကြိုက်ဘူးဆိုတဲ့လူတွေအတွက်ဆိုရင်တော့ဒါလေးကို recommend လေးပေးချင်ပါတယ်ဒီ design လေးဆိုရင်တော့ညီမတို့အနက်ကိုမှတချို့ကြတော့လည်းအစင်းကြီးတွေအများကြီးပါတာမကြိုက်ဘူးပေါ့နော်အဲ့တော့ तू ကကြတော့ collar လေးမှာပဲအစင်းလေးပါမယ်လက်စီးလေးမှာလည်းအစင်းလေးပါမယ်ရိုးရိုးရှင်းရှင်းလေးနဲ့ပေါ့နော်ဒါလေးဆိုလည်းအနက်ကိုလည်းဝတ်ချင်တယ်အနက် plain တွေလည်းမဝတ်ရဲတဲ့သူတွေအတွက်ဆိုရင်တော့ဒါလေးရနိုင်ပါတယ်ရှင်ဒါလေးကညီမတို့ရင်းညှိစိမ်းရောင်လေးပေါ့နော်ရင်းညှိစိမ်းရောင်လေးဒီရင်းညှိစိမ်းရောင်လေးဒီဆိုရင်လည်းညီမတို့စီမှာဆိုရင်အရောင်ရဆုံးဒီဇိုင်းထဲမှာပါပါတယ်ကာလာလေးကကြတော့လေလူကြီးလူငယ်နဲ့လည်းလိုက်တဲ့အတွက်ကြောင့်ပေါ့နော်ညီမတို့ပွဲတက်ဖို့ပဲဖြစ်ဖြစ်အလုပ်သွားဖို့ပဲဖြစ်ဖြစ်ပေါ့နော်အဆင်ပြေတဲ့အတွက်ကြောင့်ဒီရောင်လေးတွေဆိုရင်အရောင်တက်တဲ့ထဲမှာပါပါတယ်နောက်ဒါလေးကညီမတို့ပန်းရောင်လေးပေါ့နော်အရောင်လင်းလင်းလေးတွေကြိုက်တဲ့သူတွေအတွက်ဆိုရင်ဒီပန်းရောင်လေးရပါမယ်နောက်ညီမတို့ဒီလိုမီးခိုးရောင်လေးပါမီးခိုးရောင်လေးဆိုလဲလူကြီးလူငယ်နဲ့အကုန်လုံးနဲ့တင့်တော်ပါတယ်ဈေးနှုန်းတွေကလည်း3,900ဆိုတော့အရန်တန်နေပြီဖြစ်တဲ့အတွက်ကြောင့်အမြန်ဆုံး site လေးတွေစုံတော့အမြန်ဆုံးလာရောက်ဝယ်အားပေးဖို့လည်းဖိတ်ခေါ်ချင်ပါတယ်နောက်ပြီးတော့ညီမတို့ super black ထဲကကြိုက်တယ်အနက်ထဲကကြိုက်တယ်ဆိုရင်တော့ဒီလိုအနက် plain ထဲကလည်းရပါမယ်နောက်အယောင်လေးတွေကိုနည်းနည်းအမှိုင်းပတ်သွားခြင်းတယ်ဆိုရင်တော့ဒီလိုမျိုးညီမတို့မီးချစ်စံပြတွေကလည်းရပါမယ်ဒီ design လေးဆိုလည်းတော်တော်လေးလှပါတယ်နောက်အခုလိုမျိုးကြံရည်ရောင်လေးတွေကလည်းရပါမယ်ဒီရောင်လေးဆိုလည်းဘိုးဆန်တဲ့အတွက်ကြောင့်အယောင်လေးတော်တော်လေးလှပါတယ်ရှင်ဒါလေးဆိုရင်တော့ညီမတို့သူကကြတော့လေ collar ဇင်းလေးကိုကြတော့ဒီသူ့ရဲ့ပင်ကိုရောင်ထက်နည်းနည်းလေးရင်းတဲ့အရောင်လေးနဲ့ပဲအစင်းဒီဇိုင်းလေးဖော်ထားတာအတွက်ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီဒီဇိုင်းလေးဆိုလည်းမယိုးမဆန်းလေးနဲ့အရန်လှရဲ့ထဲမှာပါပါတယ်အခုညီမပြပေးတဲ့ဒီ Tommy Polo လေးတွေကိုကြိုက်နှစ်သက်လို့ပေါ့နော်ဝယ်ယူအားပေးခြင်းတယ်ဆိုရင်တော့ဖုန်းနံပါတ်3996906645 Viber ဖုန်းနံပါတ်ကနေပြီးတော့လည်းဝယ်ယူအားပေးလို့ရတယ်လို့ညီမတို့ဆိုင်မှာလည်းလာရောက်ဝယ်ယူအားပေးလို့ရပါတယ်ညီမတို့ဆိုင်ကတော့အခန်းနံပါတ် A342 Time City Jewelry Mall 3 လွှာမှာညီမတို့လာရောက်ဝယ်ယူအားပေးလို့ရပါတယ်မနက်9:00 နာရီခွဲကနေပြီးတော့ညနေ6:00 နာရီခွဲ9:00 နာရီဒီပိတ်ရက်မရှိဖွင့်လှစ်ထားပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်